မင်္ဂလာပါရှင်ဆုဖီလော့ချန်နယ်တွေကနေပြီးတော့ကြိုးစိုးလိုက်ပါတယ်ဒီတကမှာတော့အချက်ကန်ကေတူအနွယ်ထားမင်းနဲ့သူ့ရဲ့ချစ်လာစွာသောမိဖုရားရှမ်းမင်းသမီးနဲ့စောမွန်လာရဲ့ခြေကွဲပွဲချစ်စလန်လေးကြောင့်ကိုတင်ဆက်ပေးလိုက်ပါတယ်စောမွန်လာဆိုတဲ့ရှမ်းမင်းသမီးလေးကိုရှမ်းစောဘွားကြီးဆက်စီဟုံဖားနဲ့မိဖုရားအကမဟာဒေဝီတို့ကတက္ကရေ 296ခုနှစ်မှာမွေးဖွားခဲ့ပါတယ်တက္ကရေလေးရ96ခုနှစ်မှာတော့ပကံပြည်ကိုအစိုးရတဲ့အနောက်ထမင်းတရားဟာကန္တလာရာစာလို့ခေါ်တဲ့တရုတ်ပြည်ရှိဗုဒ္ဓမြတ်စွာတော်ကိုတွားရောက်ပင်ဆောင်ခဲ့ပါတယ်အဲ့ဒီအချိန်မှာဆယ်လက်နေပြီးတော့အနောက်ဖက်ရွှေလေးမြကန်အနီးကပန်ဝမ်ပန်မန်မြမစကန်ယခုဆိုရင်တော့ဟိုလောင်းရွာမှာဆက်စီဟုံဖားကမဟာမိတ်အဖြစ်နဲ့တမီးတော်လေးစောမွန်လာနဲ့အနောက်ထမင်းတ
်မှာတပမြုပ်ဗုဒ္ဓမြတ်စွာတော်အစာညာစင်းတုတော်ဖရာတဆူနဲ့ဆယ်လက်စော်ပွားကြီးရဲ့သမီးတော်စောမော်လာကိုကြည်ပြူစွာနဲ့လက်ခံရရှိခဲ့ပါတယ်။အမှန်မှာတော့မင်းသမီးစောမော်လာဟာရှမ်းပြည်တော်နိုင်ငံကထုံတန်းစင်လာအရာဆက်သွားလိုက်တဲ့တာမန်မင်းသမီးလေးတစ်ပါးပဲဖြစ်ပါတယ်။ဒါပေမဲ့နောက်ဆုံးမှာတော့အနော်ချာမင်းတရားကြီးရဲ့ရှင်တဲအသေးလေးကနှစ်နှစ်ကကချစ်မိတဲ့မိဖုရားဖြစ်ခဲ့ရပါတယ်။အကြောင်းကတော့အနော်ချာမင်းတရားကြီးရဲ့မိဖုရားခေါင်းကြီးဖြစ်တဲ့သီရိမာလာဒေဝီဟာအရေးအချင်းမရှိစေစားတွေ့ခေါ်မှုနေပါပြီ။မင်းတရားဤအရေးကိစ္စတွေမှာပါဝင်ကူညီမှုမရှိရုံသာမကတပါးရဲ့ရှိရဲ့သားတော်စောလူမင်းကိုလိမ္မာရေးချရှိအောင်တော့မဆုံးမနိုင်ခဲ့ပါဘူး။ဒုတိယကြိမ်အနေနဲ့ဝေသာလီမှာပြစ်ဆက်ကလျာဏီဆိုတဲ့ကလာမင်းသမီးကျော်လေးတပါးကိုနှစ်သက်လွန်းလို့ရခိုင်ပြည်ကိုတွားရောက်ကြိုဆိုခဲ့ပေမဲ့လေပြစ်ဆက်ကလျာဏီမှာမင်းသမီးတပါးမဟုတ်ဘဲနဲ့တာမန်လူဒန်းစားရဲ့အစီအပါများဖြစ်ပြီးတော့မင်းသမီးပါဆိုပြီးလိမ့်လည်ဆက်တာလိုက်တာကြောင့်အဆက်ကြီးဆက်ပြီးပြစ်ဆက်ကလျာဏီမင်းသမီးလေးကိုပရိမအယက်စီနဲနင်တန်ခတ်ခဲ့လေပြင်ဆက်ကလျာဏီမင်းသမီးလေးကတော့အနောယထာမင်းတရားရဲ့သွေးဖြစ်တဲ့ကိုဝန်တရေပါသွားပြီးတော့နောက်အခါမှာကြံစစ်သားအဖြစ်နဲ့ဖွားမြင်ခဲ့ပါတယ်တတိယအချိန်မှာလေအနောယထာမင်းဟာအုတ်သားပကိုးမှမင်းသမီးတစ်ပါးဖြစ်တဲ့မဏိဆန္ဒကိုမိဖုရားမျက်ခွင်ကြုံရပြန်ပါတယ်ဒီတစ်ခါမှာတော့မဏိဆန္ဒကိုပင့်ဆောင်တဲ့လက်ကြီးမှာပဲသားတော်ကြံစစ်သားနဲ့မဏိဆန္ဒဟာညှစ်ဆုံးခဲ့ပြီးကျန်စစ်သားကိုစွန့်လို့ရသည့်အထိဖြစ်ခဲ့ရပြန်ပါတယ်။ဒါပေမဲ့ယခုနောက်ဆုံးမိဖုရားမြောက်ခဲ့တဲ့ရှမ်းမင်းသမီးစောမွန်လာကိုတော့ကျေမျက်အားရပြီးနှစ်နှစ်ကကနဲ့ချစ်မိခဲ့ပါတယ်။ရှမ်းမင်းသမီးလေးစောမွန်လာဆိုရင်အနော်ထာမင်းနဲ့အကန်ဒီပြည်တော်ကိုပါသွားပြီးရွှေစည်းကုံစည်းတီတော်တရားမှာပြည်သူနဲ့အတူလက်တွဲပြီးတော့ပါဝင်ခဲ့ပါတယ်။ဗုဒ္ဓဘာသာကိုအလွန်လေးမြတ်ကြည်ညိုခဲ့တဲ့မင်းသမီးလေးစောမွန်လာဟာပကံနန်းတွင်နဲ့ရောက်တာနဲ့ရှင်ရဟန်းဆရှိတဲ့တန်ဃာတော်တွေကိုနေ့စဉ်နေ့တိုင်းမိမိကိုယ်တိုင်ပါဝင်ချက်ပြုတ်ပြီးတော့စွန့်ခဲပွဲဘောဆင်တို့ကိုစက္ကန့်လူကျွေးခဲ့ပါလေ။အားရတဲ့အချိန်တိုင်းတပ္ပယုတ်ပြားရှင်ရဲ့တရားဓမ္မကျမ်းစာတွေကိုလည်းအစင်မပြတ်အမဲဖတ်ရှုနေလာပြီးမြစ်ဆူတင်းအယုံတော်မကလည်းနန်းတော်အတွင်းမှာရှိနေတယ်။ဥရဲရတဲ့တွေကိုလည်းမြစ်ဆူတင်းအဖို့အတွက်အားပေးခဲ့ပါလေ။ဒီလိုနဲ့အနော်ထာမင်းတရားဟာရှမ်းမင်းသမီးလေးစောမော်လာရဲ့အရေးအသွေးအနေအထားရင်ကျစ်တိမ်မှုတွေကိုသိရှိခဲ့ပြီး"အော်အီမီဘုရားဟာဗုဒ္ဓသာသနာကိုကြည်ညိုတဲ့တကယ်ထက်ကောင်မိဘုရားပဲ။ဗုဒ္ဓသာသနာရောင်ဝါထွန်းလင်းစေရည်အတွက်တစ်ဖက်တစ်လမ်းကနေအားပြုရမယ်။တကယ်မိဘုရားပါပဲ။မိမိကိုယ်တော်မျက်ရည်သာသနာရေးကျိုးပန်းအခမ်းကဏ္ဍတွေမှာလက်ယုံတစ်ဖက်လိုအားကိုးရမယ်။ဖို့တူတော့ရပြီဆိုပြီးတော့ဝမ်းသာအားရဖြစ်ခဲ့တာပေါ့ဒါနဲ့ပဲမိဖုရားစောမွန်လာအပေါ်နှလုံးသားမေတ္တာစနစ်ကိုချစ်မိသွားခဲ့ပါတော့တယ်အချစ်ရေးမှာကံမကောင်းခဲ့တဲ့အနော်ထာမင်းတရားကြီးဟာအခုတခါမှလည်းချစ်ရသူနဲ့ရွေးရပေုံမှာပေါ့အနော်ထာမင်းတရားဟာမိဖုရားစောမွန်လာအပေါ်တခြားသောမိဖုရားတွေထက်ခင်မင်ကျင်နာခြင်းတွေပို့ပြီးတော့ဂရုတစက်ပြုပေးရကြောင်းမိဖုရားစောမွန်လာအပေါ်တခြားသောမိဖုရားတွေကမနာလိုဝန်တိုခြင်းတွေဖြစ်ခဲ့ပါတော့တယ်။ဒီလိုနဲ့ပဲနောက်မှရောက်လာတဲ့မိဖုရားကိုအလေးပေးလို့လာကြောင်းမိဖုရားခေါင်းကြီးဟာမိဖုရားစောမွန်လာကိုပကံနန်းတွင်ကနေပြီးတော့ဖယ်ရှားဖို့အတွက်ဤအမျိုးမျိုးနဲ့ကြံစည်ခဲ့ပါတယ်။မိဖုရားခေါင်းကြီးဟာပလီပကဖြစ်ဖို့အတွက်အကြံကြံစူးစမ်းခဲ့ပေမဲ့လည်းမိဖုရားစောမွန်လာကတော့မိဖုရားခေါင်းကြီးနဲ့ရင်ဆိုင်တွေ့ရမယ့်ပွဲလမ်းသဘင်တွေကအစရှောင်ခဲ့ပါတယ်။အဲ့လိုအခါမျိုးတွေမှာမိဖုရားစောမွန်လာဟာ
အဆက်တကွဲအကျိုးအနည်းနဲ့ကြုံခဲ့ရပါတယ်။ဒီအကြောင်းတွေကိုလည်းအနော်ရထမင်းတရားကြည့်သိပြီးတော့စိတ်ညစ်ခဲ့ရတာပေါ့။မိဘရဲ့ကောင်းကြီးကိုထိမ့်သိမ့်ဖို့စူးစမ်းခဲ့တယ်လို့မရခဲ့ပါဘူး။ဒီလိုနဲ့မိဘရဲ့ကောင်းကြီးကပြဿနာတွေကိုဆက်လိုက်ပါတယ်။အဲ့ဒါကတော့ရှမ်းမင်းသမီးလေးစောမူလာတာဇောကနီဆုံးမဖြစ်တယ်ဆိုပြီးတော့အနော်ထမင်းတရားကြည့်ထင်ဆွဲချက်တင်ထွက်တာလည်းဖြစ်ပါတယ်။ညအခါရီမှာစောမူလာရဲ့အခန်းဟာအယောင်တဝင်းဝင်းနဲ့စုံတောက်စားရဲဆိုပြီးတော့လုံကျန်ဆွဆွဲခဲ့တာပေါ့ပရိသတ်ကြီးအဲ့ဒီနောက်မှာတော့ဘယ်လိုရိစက်ပြုံအောင်မလဲဆိုတာကိုတော့အပိုင်းနှစ်လေးမှာခန်းစားနားဆင်ပေးကြပါဦးနော်အခုတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုကြိုက်နဲ့သက်တယ်ဆိုလို့ရှိရင် like လေးလုပ်သွားပြီးတော့စုဗီလော့ channel လေးကိုလည်း subscribe လေးလုပ်သွားပေးပါဦးနော်